နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းလဲဖို့လာလာရှိနေကြောင်းကောလာဟာလာမြာတရင်ဘတ်အတန်းကြာပြန့်နှံ့ခဲ့ပြီးတဲ့နောက်ဧပြီလ၁၀ရက်တနင်္လာနေ့မှာတမဒတက်တန်ကန့်တက်ချက်ပြင်ဆင်တိုးမြင့်ခြင်းကိုစတင်နေဆန္ဒပြကြောင်းသားထောင်ပေါင်းများစွာကိုအင်ဒိုနီးရှားရဲတပ်ဖွဲ့ကမြေအေယိုဘုံများမိသက်ပိုင်များနဲ့ပြစ်ခတ်နေနေခဲ့ပါတယ် ရှိတော်အာရှနိုင်ငံရဲ့လာမယ့်ရွေးကောက်ပွဲကိုနှစ်ထောင်နှစ်ဆယ်လေးခုနှစ်မှာကျင်းပမှာဖြစ်ပြီးတက်တန်းနှစ်ကြိမ်ကန့်တက်ချက်ကြောင့်အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုပါဝင်အရွေးချယ်ခံခွင့်မရှိတော့ပါဘူး။ဒါပေမဲ့ရခိုင်လကအကြီးတန်းဝန်ကြီးများနဲ့နိုင်ငံရေးပါတီအချို့ကရွေးကောက်ပွဲကိုဆိုင်းငံ့ထားပြီးသမ္မတများကိုတက်တန်းနှစ်နှစ်ထက်ပိုပြီးတာဝန်ထမ်းဆောင်ခွင့်ပြုရေ
Soba, Juba Mugu, Sanchin, Sana Piake Bari, Indonesia Ba, Pigan, the Dimba Dringa, Nangane, and one, a lot of Sana Piabori, Piabuake Bari, Pazibo, Chigan Ubrigo, Ludalu, Pinsen Muri, Lobi, Tissa Mapahu, Lodogo, Tonsu Tadalu, Natown Nasali, Yuka Boy, Sanga Mugu, Yabia Dada, Pecha Bari Lu, Sana Piapoye, Nina Emu, Lefi Yu Frizega, Tokyo and Jama Popia Tabari, Nabaima Yeriga, Sanabia Jonda Rigo, Yeo Bomia, Mita Baimiane Picaca, Luzu Quegeja, Akempia Boya Niashi, AFP the Rendal Riga, Piovari, Arinama, Jonda Gaza de Chone, Jeta Puero, Tate Dai Dugajabi, Dazine Chile Lurigo Sisi, Mimiambo Odo, Cosan Dwagevari, Jogo Widodo Kuranga, a Jambuja Rugo Lemkame, a Jane Pitin Shongchaga Bime, Yuga was Sangamune. သမဒတဒံတုံးမြင့်ရဲ့ဆိုင်ရာအခြေတင်စကားစစ်ထိုးပွဲလေးမတ်လကလေးကစတင်စုပွက်လာခဲ့ပါတယ်ထင်ကြီးတွေပါလို့၎င်းကတနင်္လာနေ့မှာထပ်လောင်းပြောကြားလိုက်ပါတယ်2024ခုနှစ်သမဒရွေးကောက်ပွဲနဲ့ဒေသဆိုင်ရာရွေးကောက်ပွဲအစီအစဉ်တွေကိုသဘောတူပြီးပါပြီအားလုံးရှင်းရှင်းလင်းလင်းပါပဲလို့ဂျိုကိုဝီဒိုဒိုကတွစ်တာကနေပြောကြားခဲ့ပါတယ်အရေးမပါတဲ့နိုင်ငံရေးအမျက်ထုတ်လို့မှုတွေနဲ့လှုံ့ဆ
ြင်းသာဖြစ်ကြောင်းပြောဆိုကြပါသည်။